ညနေကစပိန်စီဖို့ထွက်တော့လမ်းထိပ်ကအားကစားပွဲမှာရက်ကွက်ထဲကအကားတိုက်နေအန်တီကိုဦးဦးကဝင်ကတာလေမထမိန်ရရှိနေလို့သူမထမိန်မမလေးကရတယ်သူတို့ကလေအဲ့လိုမျိုးတစ်ပတ်ကို3ရက်လောက်ကကနေကြကွာဂျန်အတွက်ကတိုက်နေရတာဘာလားတော့သိချာတော့မသိပါဘူးအဲ့ဒါမြင်တိုင်းဦးဦးကအမြဲတမ်းထိုင်ကြည့်တယ်အိမ်နာမှာဒီနေ့ကျတော့ဘာစိတ်ပေါက်တယ်မသိဘူးသူကအဲ့ဒါကချင်နေတဲ့စတော့ဒီလိုပဲပေါ့ပေါ့တန်တန်ပြောတဲ့အထက်မှာကွာကချင်ဝင်ကလေးလို့ပြောတာအဲ့ဒါသူကမရအောင်အင်းကြီးပါလဲပေးတယ်အဲ့လိုမျိုးထမိန်နဲ့သူ့ကိုပြီးကချင်တယ်ပေါ့အဲ့ဒါနဲ့ကိုတွေကလည်းဒီတိုင်းကပါလားရတယ်လို့ပြောတော့ဟိုကအဲ့ဒါမျက်ရည်လေးဆန်းဖြစ်လာရောအဲ့တော့မှသူ seriously ပြောနေတာဆိုပြီးတော့ချက်ချင်းအိမ်ပြန်ပြီးသူ့ကအင်းကြီးလေးပေးလိုက်တာအဲ့ဒါနဲ့အမဝင်ကပါတယ်ရောဒုတိယတစ်ပုတ်ကျတော့သူတို့ကထီးရည်နဲ့ကမှမြင်တော့အိမ်ပြန်ပြီးထီးပြေးယူပါသေးတယ်အဲ့မှာသူဝင်ကနေတွေ့တော့အဲ့ဒီအဖွဲကလေသူ့ကိုအရှိမသွားပြီးတော့ကခိုင်းတယ်ကွာဒါပေမဲ့သူကခလေးဆိုတော့လေညကကြည့်လိုက်ကအစမပြေရတယ်နောက်မှပဲခေါ်ပြီးတော့ပြန်ပြီးတော့ကခိုင်းလိုက်တော့မှဒီကနေတာအဲ့နာမှာလေဘွားလောက်ကနာရီနီးပါးလောက်ကပြန်အားတွေပြောအဲ့ဒီဖွဲရလေဘောကောင်းကြတယ်နောက်လေးလည်းလာကပါဦးကမလားဆိုနောက်လေးလည်းကမယ်ဦးကတဝါတားတယ်နော်ဒီဖက်လေးလို့ပြောပါလားဖက်တဲ့ဦးကတဝါတားအော်ပြောလားကားစားပြောတယ်ဘိုင်ဘိုင်ဘိုင်